Skyline data ji asoya a ni ne chin nwe ta chan pyu lou ya da ha Yangon myo ne Mandalay myo re ni tu Tai data ji myo ro in ga ya ne a ni pyu lou ya da phit pi chin nwe ta chan ko mong ywa myo 14 sait tae taung pye ma pyu lou twa ma be phit par de Mandalay ta chan la chaw chan lou la ko pinya chin ni a lo ta chan yan ni tu lu ni de pyu pi lo a le ne ko lou ba ma a lo so lo ta kai tai ni ya ba la ba lo lo kai tai ni lo wa ya ma sia pyu lo ta ka ta kai tai ni nai ngan da ka ပြည်တွင်းကအကုန်သိသွားပြီစိတ်ဝင်စားသွားပြီဆိုတော့ကျွန်တော်သိတာပါတယ်ကြီးတယ်ပါတယ်ဆိုနေတာအဲ့မှာသူကပြတယ်ညာကြီးပဲဒါကိုရွေးကြည့်လို့ဆရာတို့ဒီတကြံဆိုတာတော့မပြောအောင်တိုးတိုင်းကိုတိုးတက်မှုတစ်ခုဆရာကြီးပြောပြလို့ကဒါအပြင်အခုလိုပထမဆုံးအကြိမ်ပြုလုပ်မဲ့ချင်းတွင်းတကြံပွဲတော်နဲ့စကိုင်းတိုင်းဒေသကြီးကိုပြည်တွင်းကအားလုံးစိတ်ဝင်စားမှုမြင့်တက်လာအောင်ပြုလုပ်သွားမှာဖြစ်
ဘောလို့ပြတ်တော့မလို့ဒါမနုပရဆာမလို့တကယ်ကိုတို့ရဘာပြရပူပေါင်းဆောင်ကြည့်ရမယ်အန်တူပရီနီယာသမုတ်တထနာရှိရမယ်အဲ့ဒါမမို့ကြည့်ဘာလို့ပတ်တာခေါ်တယ်ဒီလိုပါလဲအဲ့ဒါတဲ့ဘုံဘူးလေးဘယ်မှာသူ့ဘူးလေးသမုတ်လို့ခေါ်တယ်တို့ဘုံဘူးလေးရောအကုန်လုံးလုံးနေအောင်ဘုံတွေရဲ့စွန့်ရသွားပူပေါင်းဆောင်ရမှုကြာရည်ပြန်လို့ပါချင်းရွေးတကြံကိုဇုံလေးစုံခွဲပြီးပြုလုပ်သွားမှဖြစ်ပြီးတော့ဇုံလေးစုံမှာရေကစားမှတ်တပ်တွေစက်မှုလက်မှုနဲ့တဘာဝတယံစာတာပြကန်တွေခလေးတွေစော့ကစားရာနေရာတွေနဲ့ချင်းရွေးမြစ်တွင်ရေကစားရာနေရာတွေကိုတတ်မှတ်ပေးသွားမှာပဲဖြစ်ပါရဲ့ရှင်